ဟာပေါ့နော်တင်လာမော်ဒီမှာ new year လုပ်မယ်ပေါ့သူစဉ်းစားပြီးတော့ကျွန်တော်လည်းဝါပြဝါသာအားပေးပါတယ်ဘာဖြစ်လို့လဲဆိုတော့ဒါဆိုတော့တယောက်တစ်ယောက်နေပြီးတော့သူပြိတ္တနဲ့အတူတူ new year ကိုဖြတ်သန်းမယ်ဆိုတာကျွန်တော်အမြဲတမ်းပြောဖို့ပေါ့တော့ပေါ့နော်အဲ့ဒီညမှာအဆိုတော်နဲ့ပြိတ္တနဲ့မဟုတ်ဘူးအဲ့လိုဟာပေါ့ကိုညီကောင်မောင်နှမတွေလိုမျိုးမိသားစုလိုမျိုးပျော်ပျော်ပါးပါးနဲ့အတူတူဆင်နွှဲကြမယ်အစီအစဉ်လေးတွေကျွန်တော်အများကြီးပါပါတယ်နောက်တစ်ခုကတချင်းဆိုမာကြီးပဲတည်တတ်မဟုတ်ပဲねအဲ့ဒီမှာပျော်စရာအစီအစဉ်တွေရောနောက်ပြီးတော့ဒီပွဲတစ်ခုလုံးကိုတင်စားမော်ရဲ့ theme နဲ့ပေါ့နော်အဲ့တော့ဟိုစဝင်တဲ့ဟိုကကြားတဲ့တချင်း DJ ဖွင့်နေမယ်တင်စားမော်တချင်းနေနောက်ပြီးရင်မိမိကိုယ်တိုင်လည်းဝင်ပြီးတော့ဟိုတင်စားမော်တချင်းတွေကိုကာရာโอเกဝင်ဆိုလို့ရမယ်တင်စားမော်နဲ့ဓာတ်ပုံတွဲရိုက်လို့ရမယ်အဲ့မှာပေါ့နော်အဲ့လို party style အဲ့လိုလက်ဆောင်တွေပေးမယ်နောက်ဒီ joker တွေပါမယ်မျက်လှည့်စရာတွေပါမယ် dancer တွေပါမယ်အဲ့လိုအများကြီးပေါ့ activity တွေအများကြီးကျွန်တော်တို့အဲရှောက်စဉ်းစားပြီးတော့စီစဉ်ထားပါတယ်အဲ့တော့တကယ်လဲပျော်ဖို့ကောင်းမဲ့ပွဲလို့ယူဆပါတယ်ဗျာကျွန်တော်တို့က8 to 10ကိုကျွန်တော်တို့ကဟိုအစအပိုင်းအစီအစဉ်ပေါ့နော်ဒါပေမဲ့အဲ့မှာလည်းဖြောပြီးအစီအစဉ်နောက်ချောက်ပါမှာပါပြီးတော့တင်တာပေါ်က10 to 12 countdown ပြီးတဲ့ထိဆိုပါပါပြီးရင်အဲကျွန်တော်တို့ဒီ Sky Sun Hotel ရဲ့ program မှာ Asia Bar ရှိပါတယ်အဲ့မှာကျွန်တော်တို့ ticket ပြပြီး set join လုပ်ရပါတယ်ဆိုတော့ကျွန်တော်တို့ကဟိုဘောခုနအဲဆယ်ဦးမြတ်ခိုင်ပြောလို့ပဲအားလုံးရင်ပြီးအဆုံးပါပဲကျွန်တော်တို့အဲ9 night ရက်စပြီး double band လုံးမယ်ဒီ၈နိုင်မှာကျွန်တော်တို့ဖြောင်ပြမှုတွေနည်းနည်းပေါ့ပေါ့နော်အဲရှေ့ရှေ့ပြေးဖြောင်ပြမှုတွေစမယ်ပေါ့10မှာသူဆိုမယ်ပြီးရင် 12 မှာ countdown လုပ်မယ်ပြီးရင်ကျွန်တော်တို့ဆက် DJ season နဲ့အပေါ်ကနောက်ထပ် club တစ်ခုထပ်ရွှေ့မှာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ season တွေအများကြီးလုပ်ထားပါတယ်ခါတိုင်းဆိုရင်ဟို stage show မှာလာရှိတဲ့ပရိသတ်ကအစိုးရနဲ့ရိုက်ဖို့ခွင့်ရတိတ်မရဘူးလေနော်ဟိုတချို့ပဲရတာပေါ့အခုကကြတော့သူကိုယ်တိုင်ပဲ8 to 10မှာသူကဓာတ်ပုံရိုက်ခံမယ်ဓာတ်ပုံရတော့မိမိဖုန်းနဲ့ရိုက်လို့လည်းရသလိုမျိုးကျွန်တော် instant photo ဘူးလည်းထားမယ်တစ်ခါတည်းရိုက်ပြီးတော့တစ်ခါတည်းဟိုယူသွားလို့ရတယ်ဟိုအဲ့ service တွေကျွန်တော်လုပ်ထားပါတယ်တချင်းအတွက်ကတော့2နိုင်အတွင်းမှာဖြောပြင်မှာပေါ့နော်2နိုင်အတွင်းမှာသူတို့ဘယ်နှပုတ်ဖြစ်မလဲတော့မသိဘူးနောက်ပြီးတော့သူ fan club ကအဲသူပရိသတ်တွေနဲ့လည်းသူပရိသတ်တွေကိုလည်းစင်မော်ခေါ်တင်ပြီးဆိုမယ်အဲ့ဒီ season လည်းရှိမယ်ဆိုတော့ဟိုဥစားပေါ့အပုတ်ရတော့အတိအကျတော့ကျွန်တော်လောဆယ်မသိရသေးဘူးပေါ့ဘယ်လောက်ဆိုလဲဆိုတော့လက်မှတ်ဈေးနှုန်းကတော့ကျွန်တော်တို့တမျိုးတည်းပဲသတ်မှတ်ထားပါတယ်ပါတီပုံစံမျိုးဖြစ်တဲ့အတွက်ကြောင့်မလို့5000သတ်မှတ်ထားပါတယ်ဝယ်လို့ရတဲ့နေရာတွေကတော့ကျွန်တော်တို့4-5ဆိုင်မှာဟိုစရောင်းနေပါပြီအဲ့တော့ဟိုဝယ်ပြီးအားပေးကြပါလို့ဖိတ်ပို့ပါတယ်